Alumbe Minglava, WLH Education Channel and European Chisu Library. Today, Microsoft Word Basic Camera General AutoCorrect Bono. A little help. Pianle Piensin Jim Sore Django, Shannon here will be Doma and Pipare. General the Kanga Nebiwaro Party, the Tingas are BYA, the Nene, Palo, Name so General Microsoft Word Ma General Masu Life Madagaja, Po Biwaro, Mian Sense or Pie Mala, Manai Mawano, Bowman Charge that tap, Bowman Charge that tap, Dinigo, Chibiware Kaja, Microsoft Word Ma General Masuri, Mian, Manai Mawe Pite Ubamasu, General Dima, Dia Jango, General Shichinesoe. Dihago, General Sarama Soin, General Charge Messoin, General Bowman Soin, General Atoga Lady Shire, Uma, Chairman Soin, CM Lu General Jire, Pure Kacharo United States of America Soin, General USA Jire. Dabime, Charge Dane, Microsoft Word Ma, Shira Ne, Paquale, Soro Microsoft Word Ma, Shi General Tubatu, Alulu Pian Pede Ha, AutoCorrect Shire, General Sayama, Charge BY Soin, Uma, CM Lu Biware Kajain, General Siwede Body, Low Biwaro, Masuri Body, like Map Biwaro, Pianchide Chema, General CM Drago, General Chairman at Pian Biwaro, Pian Jide, Uma, USA Dwesoin, General Shigao. Lieutenant in United States of America, Piamiro Shire, Sura the Boga, General Diniama, a chain, Naka, Gone, Sura, General the Nogma, Masuma like Mabio Jirata, Microsoft Word Ma, Shira, Bubioro, Yansamara, Microsoft Word Ma, Shi Mesoin, General Ubama, Dilolimio Ha, Go, Jaite, Atoga Live, Baby or Pipshit. General D. Apoa Gololumio, Shao, General Shi Namare. Patama was on in a pure mesoin, General AutoCorrect. AutoCorrect Sura Pale, a little help Pian Chimono. Below the Mu Harigo, to get a little help Pian Ale, so in Ubama, Microsoft Word Ma, to get the cho who a pea bar they have bearing, a pea bar they have lady she there. Ubama so in Tiniama, Chanoga, and AND Shichin Dame Salonga Shira Dabeme Salonga Shira Chanoro ATM Pieware ATM Pieware Soro Eddie Chama Spipa Pipit and Pipit General Kaula Meso in Ta AND Pieware Dilo Limuha Generoga AutoCorrect Loop Solo Jim Pide. Uma General THE Dago, Shichine, Shiro Yelide, HDE Piaware, Spipa Moin, and a Nailade Kajain da, Dubaradu, THE Dago, Piandware, Uma not alone so in General Camming, Grammar Ma Bureau Shire, Bureau General Spipa Pipit, and a Pipit Nailade Chema, Dua AutoCorrect, PM Bureau, PM Bureau. Copyrights, Tingitali Channel General Coin Point C. Jere, Bureau de Ma, Coin Pay Light on it to a copyright Akayali Pieware. Suro Bajau Tilo Limuha Lady Pile. So in to got the Microsoft Word Ma, Tilo Limuha Rego. Ama, Miali, Miatashide Hade to go to got Pian Bureau. Replace Sato be the list Saoji sheet no list dictionary Saoji sheet. So the Boga General and in a machine did list to go le General Bada General Penny Julu Yare. So General go by list go Bada go Pandy Biwaro knows Madaniama at the win station so in General Dima. Fine with Ome, Biora Kajaro, Hodiaka, option women.
ပြောတော့ proofing နဲ့ဝင်မယ်ပြောတော့ဒီမှာ AutoCorrect option လေးရှိတယ်ဆိုတော့ဒီမှာကျွန်တော်တို့သိရှိရတဲ့အတိုင်းပဲဒီဟောဒီမှာကကျွန်တော်တို့ Microsoft Word မှာသူအပီးပါတဲ့ဟာလေးတွေရှိတယ်ဒီမှာကျွန်တော်တို့ ATM လို့ရှင်းမိရင်သူက AND လို့ပြန်ပြင်တယ်ပြီးရတဲ့ခါကျတော့ CAN ခံကို ACN လို့ရှင်းမိရင်သူက CAN ခံလို့ပြန်ပြီးတော့ပြင်တယ်ဆိုတော့ကျွန်တော်တို့အနေနဲ့မရှိသေးတဲ့ list တွေကိုလည်းကျွန်တော်တို့ဖန်တီးလို့ရတယ်ဥပမာကျွန်တော်တို့စာလုံးအသစ်တွေထပ်ထည့်ချင်တယ် chairman စာကိုရေးချင်တယ်ဆိုရင် CM လို့ရေးတယ်ပြီးတော့ tab ခောက်လိုက်တယ်သူ့ရဲ့အရှေ့ကောက်ကဒီရှေ့ရရင် MAN chairman အနာခောက်လိုက်တယ်အနာခောက်လိုက်ရင်ကျွန်တော်တို့ဒီမှာအသစ်တစ်လုံးဝင်သွားပြီပြီးရတဲ့ခါကျတော့ကျွန်တော်တို့2ကိုပါတော့ကျွန်တော်တို့ရေးမယ်ဆိုတော့ TO2 အတွက်ရေးမယ်အနာခောက်မယ်4ကိုကျွန်တော်တို့ပါတော့ရေးမယ်ဆိုတော့ FOR4 အတွက်ကျွန်တော်တို့မှတ်မယ်ဒီဟာကတော့ကိုကြိုက်တဲ့စကားလုံးကိုမှတ်ယူလို့ရတယ်ဥပမာဆိုရင် USA လို့ပြောရင်ကျွန်တော်တို့ကတာကို United States of America လို့ပြောမယ်ပြီးတော့အနာခောက်မယ်ဥပမာ AFD ဆိုရင်တာကိုပါအဖြစ်ထားမယ်ဆိုတော့ after အဖြစ်ထားမယ်ပြီးတော့ခါကျရင် meeting meeting ဖြစ်ထားမယ်ပြီးတော့အပေါင်းလက္ခဏာကို with လို့ပြောမယ်ဒီဟာတွေကကိုကြိုက်တယ်လို့မျိုးကိုသတ်မှတ်လို့ရပါတယ် call ဆိုရင် college အတွက်အတူကောက်အဖြစ်ထားမယ်ပြီးတော့ခါကျရင် SEA ဆိုရင် South East Asia ဖြစ်ထားမယ်ပြီးတော့ခါကျတော့ DIS disco DISCUSS discuss ဒါက dis ဆိုတာရှိထားပြီးသွားလို့သူကပြောခြင်းဖြစ်တယ် yes လို့ထားလိုက်မယ်ပြီးတော့ခါကျတော့ about အတွက်ကိုကျွန်တော်တို့က ABT လို့အတူကောက်ရေးမယ်ဘာလို့အတူကောက်တွေဖြစ်ရလဲဆိုတော့ကျွန်တော်တို့စာတွေပါတယ် meeting တွေမှာ lecture တွေပါတယ်လိုက်တာတော့ meeting လို့ပါတော့လောက်တဲ့ခါကျရင်ကျွန်တော်တို့အမြန်ရေးလို့မရဘူးကျွန်တော်တို့အတူကောက်လေးတွေပဲရေးပါမယ်အတူကောက်လေးတွေပဲရေးပါမှာရေးပါရမှာဖြစ်တဲ့အတွက်ကျွန်တော်တို့စာရွက်ထဲမှာချရေးတယ်ဆိုရင်ကျွန်တော်တို့ချရေးထားတဲ့အတူကောက်ကိုကျွန်တော်တို့ကပြန်ပြီးတော့ပြင်ရသေးတယ်ဒါပေမဲ့ဒီမှာ Microsoft Word မှာဒီလိုမျိုးသတ်မှတ်ပေးလိုက်ရင်ကျွန်တော်တို့အတူကောက်ရေးမယ်ဆိုရင် Microsoft Word ကနေတော့သူ့ဘာသူ auto ချက်ချင်းပြန်ပြင်ပေးပါတယ်ဆိုတော့နောက်တစ်ခုက STEEPEC STEPEC ကို Social Technology Environment Economic Policy Education and Cultureပြီးတော့ခါကြတော့ hands on ကိုကျွန်တော်တို့ HO ဖြစ်သတ်မှတ်မယ်ပြီးတော့ခါကြတော့ experience တက်ကိုကျွန်တော်တို့ HP လို့ရေးမယ် EXPERIENCE လို့ရေးမယ်ပြီးတော့ခါကြတော့ father တက်ကို 4R လို့ရေးမယ်ဒါကိုကိုယ့်ဘာသာကိုကြိုက်တယ်လို့ကိုသတ်မှတ်လို့ရပါတယ်အနာနှိုက်တယ်ပြီးတော့ negotiation အတွက်ကို nico လို့ရေးတယ် negotiation ပြီးတော့ခါကျ without ကိုအမှားနဲ့ပြတယ်ဒီ without
နောက်ကျတာဒီလေးကိုဒီအရာနဲ့ပြတယ်ဒီမှာကျွန်တော်တို့ဒီမှာပါရမှတ်မလဲဆိုတော့ကျွန်တော်တို့အသုံးများမဲ့စကားလုံးတွေကိုမှတ်လို့ရတယ်ဒီမှာ EM environment အတွက်ကို ENV လို့မှတ်မယ်ဆိုတော့ဒီမှာကျွန်တော်တို့အကုန်လုံးမှတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီမှာဒါကို okay နှိပ်လိုက်မယ် okay နှိပ်လိုက်မယ်အခုကျွန်တော်တို့ဒီမှာကျွန်တော်တို့စပြီးတော့ရေးကြည့်ပါပြီစတော့ရေးမယ်ဆိုရင်ဒီအပေါ်ကတစ်ကြောင်းလုံးကိုမှတ်ဖို့အတွက်ဆိုရင်ဥပမာကျွန်တော်တို့ခုနက list မှာကျွန်တော်တို့ထည့်ရေးထားပြီးသွားပြီဆိုရင် chairman အတွက်ကိုကျွန်တော်တို့ရေးတော့မယ်ဆိုရင် CM လို့ရေးလိုက်တယ် space bar ခောက်လိုက်တဲ့ chairman ဖြစ်သွားပြီပဲဖြစ်တယ်ဒီမှာ will be back ကျွန်တော်တို့2ကိုကျွန်တော်တို့အသုံးများတဲ့2ကိုကျွန်တော်တို့နှစ်လို့ပြင်ထားတယ် space bar ခောက်လိုက်တဲ့2ပြောင်းသွားတယ်ပြီးတော့ဒါကျွန်တော်တို့ United States of America လို့ပြောရတဲ့ခါကျရင်ကျွန်တော်တို့ notes မှတ်မယ်ဆို USA ပဲရေးမယ် notes ကိုကျွန်တော်တို့ list ထဲမှာအပြီးရေးထားတယ် USA ဆိုရင် United States of America ဖြစ်သွားတယ် after meeting bounded with ဒါကကျွန်တော်အပေါင်းနှိပ်လိုက်ခြင်းဖြစ်တယ်ပြီးတော့ his colleges က COLE core then ပြီးတော့ go to က number 2 discuss အတွက်က this apt ပြီးတော့ဒီမှာ st aep ec မှာရပြီဒီမှာဆိုရင်ကျွန်တော် step ec ကိုကျွန်တော်က list ထဲမှာမှတ်ထားတဲ့အတွက်ကြောင့်တခါတည်းသူကတန်းပေါ်သွားတယ်အပေါင်းနှိပ်တယ် his နှိပ်တယ်ပြီးတော့ခါကျတော့ဒီမှာ ho နှိပ်တယ် space bar နှိပ်တယ်ဒါဆို hands on ဖြစ်သွားပြီ experience ကိုကျွန်တော်ကဘယ်လိုရေးထားလဲဆိုရင်hp လို့ရေးထားတယ်ဒီမှာ for ပြောရတယ် father ပြောဒီမှာ Nico without delay နောက်တစ်ခါကျွန်တော်တို့အမြန်ရေးကြည့်မယ်ဆိုရင်ဒီမှာ will be back to the USA AFD meeting with his call then go to disk apt see about his SXP for father equal without DL ဆိုတော့ရှင်းတဲ့အတိုင်းပဲဒီမှာကျွန်တော်တို့တလုံးချင်းစီနှိပ်တာထက်ကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့ notes မှတ်တယ်လို့မျိုး Microsoft Word မှာကျွန်တော်တို့ notes အတူကောက်လေးတွေသူ့ရဲ့ memory ထဲမှာထည့်ထားပြီးတော့ကျွန်တော်တို့အစီအစဉ်ခန်းတွေထဲမှာကျွန်တော်တို့ notes လိုက်မှတ်တဲ့ခါကျရင်ကျွန်တော်တို့ပြန်ပြီးတော့ပြင်ဆရာမလို့တော့ဘူးသူ့ဘာသာသူအသက်အတိုင်းထွက်လာမှာပဲဖြစ်တယ်ဒီနေ့သင်ခန်းစာတော့ဒီလောက်ပါပဲဒီခါမှာမရှင်းနိုင်ရင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်နောက်သင်ခန်းစာကတော့ကျွန်တော်တို့ Microsoft Word မှာကျွန်တော်တို့ tab အကြောင်းပဲဖြစ်ပါတယ်ဒီ tab ကဘယ်နေရာမှာသုံးဝင်လဲဆိုတော့ကျွန်တော်တို့အလုပ်လျှောက်လွှာတွေရှိတဲ့နေရာမှာ report တွေပါတွေရှိတဲ့နေရာမှာအသုံးဝင်တယ်column အလိုက်စာရေးတဲ့နေရာမှာပို့ပြီးတော့အသုံးဝင်ပါတယ်ကျွန်တော်တို့ဒီ season လေးကိုကြိုက်နေတဲ့ဆိုရင် like share subscribe လေးနဲ့အားပေးတော့ကြပါအောင်ဒီနောက်တစ်ခါကတော့အပိုင်းဆက်ခွန်ကျွန်တော်တို့ CV တွေမှာရှောက်တဲ့ခါကျရင်အသုံးဝင်တဲ့ tabs တွေအကြောင်းကိုရှင်းလင်းပြပြသွားမှာဖြစ်ပါတယ်ဒီခါမှာနှုတ်ဆက်ရင်နောက်ခါမှာပြန်လည်ဆုံတွေ့ကြပါစို့